မင်္ဂလာပါခင်ဗျာကိုရေးတန်းသူ YouTube Channel မှာကြိုဆိုပါရစေ Welcome to the Live Chat YouTube Channel အကယ်၍သင်ဟာအမြင်အာရုံမတန်ဆန်းသူတယောက်ဖြစ်ခဲ့မယ်ဆိုရင်တော့ Don't forget to subscribe my channel Let's move to the brighter day and the better life ဟုတ်ကဲ့ကိုကျန်းသူ YouTube Channel ကိုကြည့်ရှုလေ့လာနားဆင်နေတဲ့အများမတန်ဆွမ်းသူဝါလူမြဲမြင်ညီကောင်မတော်များအားလုံးမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ဒီရိုးစာပေါ့ကွန်ပျူတာနည်းပညာတစ်ခုအနေနဲ့ပေါ့နော်ကျွန်တော်ဓာတ်ပုံတွေကိုရိုးစာပေါ့လော်လတ်ကူကူပေါ့နော်လက်လန်းမီတလောက်ပေါ့ကျွန်တော်အများကြီးမတန်ဆွမ်းသူတယောက်အနေနဲ့ဘယ်လိုဒေါင်းလုဒ်ဆွဲမလဲဆိုတဲ့ဟာကိုကျွန်တော်တင်ပြချင်ပါတယ်ပထမတော့ကျွန်တော်အရင်တုန်းက Google ကဟိုဓာတ်ပုံလေးတွေကိုကျွန်တော်တပုံချင်းစီပေါ့နော်အရင်တော့တော်ကြာပါပြီကွန်ပျူတာပေါ်နေပြီးတော့မှမျက်မြင်တယောက်အနေနဲ့ကိုလိုချင်တဲ့ဓာတ်ပုံလေးတွေကိုဘယ်လိုဒေါင်းလုဒ်ဆွဲမလဲဆိုတဲ့ဂျူတိုရီယယ်တစ်ခုကျွန်တော်ပြပေးခဲ့ဘူးတယ်နော်ပေါ့နော်ဒါပေမဲ့ခေတ္တကာလအခြေအနေနဲ့နည်းပညာအခြေအနေကြောင့်ပေါ့နော်ကျွန်တော်တို့ဒီတစ်ခါလေကြာရင်ဓာတ်ပုံတွေဒေါင်းလုဒ်ဆွဲရတာမျက်မြင်တွေအတွက်ခက်ခဲတဲ့အခြေအနေရှိတယ်ပေါ့နော်လိုအပ်လာလို့ရှိရင်လိုအပ်တဲ့ဟာကိုကျွန်တော်တို့ကဒေါင်းလုဒ်ဆွဲဖို့အတွက်အထူးသဖြင့်ဓာတ်ပုံဖြစ်တဲ့အတွက်လည်းခက်ခဲရှိတယ်ပေါ့နော်ဒီနည်းပညာမှာတော့ဒီအထူးသဖြင့်ကွန်ပျူတာပေါ်ကနေပြီးတော့မှကျွန်တော်တို့လိုချင်တဲ့ဓာတ်ပုံပေါ့ဒါပေမဲ့လိုချင်တဲ့ဓာတ်ပုံဆိုတာခေါင်းစဉ်တီးဖို့တော့လိုတာပေါ့နော်အမြင်ဒီတာမန်မျက်စိမြင်တဲ့လူတယောက်ကိုလုံးလုံးလျောက်လျောက်အားကိုးရတာမဟုတ်တော့လည်းပဲနည်းနည်းပါးတော့အားကိုးရမယ်ဘာလဲဆိုတော့ကျွန်တော်တို့ဓာတ်ပုံထားပါတော့ဓာတ်ပုံတွေကိုကျွန်တော်ဒေါင်းလုဒ်ဆွဲပြီးရင်ဒီဓာတ်ပုံကဘယ်ဓာတ်ပုံလေးကတင့်တော်တယ်ဘယ်ဓာတ်ပုံလေးကကောင်းတယ်ဆိုတော့ဒီအကူအညီကိုတော့ယူရမှာပေါ့နော်သို့တော်လည်းကျွန်တော်တို့ဒီတတ်နိုင်သလောက်ဒီအတမန်မြင်တဲ့လူကိုအားကိုးရတဲ့အခြေအနေကိုကျွန်တော်တို့ကရှော့ချပြီးတော့မှကိုလိုချင်တဲ့ပုံကိုတတ်နိုင်သလောက်ဒေါင်းလုဒ်ဆွဲတာပေါ့နော်ဒီနည်းပညာမှာအခုကျွန်တော်ပြောပြပေးမယ့်နည်းပညာကလွယ်ကူရိုးရှင်းပြီးတော့ဟိုဘာအားသာချက်ရှိလဲဆိုလို့ရှိရင်ဗျာဓာတ်ပုံတွေအများကြီးကိုတပြိုင်တည်းသူက zip နဲ့ download ဆွဲလို့ရတဲ့အနေအထားမျိုးပေါ့နော်ဆိုတော့ကျွန်တော်တို့ဒီကဘာမှာတော်တော်များများဟိုပေါ့ဓာတ်ပုံတွေကိုရှာမယ်ဆိုလို့ရှိရင်ကဘာမှာအများစုသုံးရတော့ကျွန်တော် Google Image ပေါ့နော်ကျွန်တော်ကလည်း let log Google Image ကိုပဲဟိုသုံးပြီးပြမယ်ပေါ့နော်သူကတော့ Instagram တို့တခြားဟို Pinterest တို့ပါတော့အဲ့ရနေပြီလဲသူ download ဆွဲလို့ရတယ်ပေါ့နော်အဓိကသုံးမှာကကျွန်တော်တို့လိုအပ်တဲ့ဓာတ်ပုံကိုကျွန်တော်တို့က Google Image ကနေရှာမယ်ပေါ့နော် Google.com ကိုကျွန်တော်ဝင်လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ Jaws နဲ့တုံးတယ်ပေါ့နော် Google.com ဟောအဲ့တော့ဒီမှာကျွန်တော်တို့ဟို Instant App 7နှိပ်လိုက်မယ် Link List ပေါ်လာရင် I နှိပ်မယ်ဒီမှာ Images ဆိုတာရှိတယ်ပေါ့နော်အဲ့တော့ Images link နဲ့ဝင်လိုက်မယ်အဲ့တော့ကျွန်တော်တို့ကဒီနေရာဘယ်နေရာရောက်သွားလဲဆိုလို့ရှိရင် Google ကနေပြီးတော့မှ Image တွေကိုပဲတီးတဲ့တော့ရှာဖွေပြီးတော့ယူတဲ့နေရာကိုရောက်သွားတယ်ပေါ့နော်ဒီနေရာဖြင့် Google ရဲ့ဟိုဓာတ်ပုံတွေကိုပဲတီးတဲ့ရှာတဲ့နေရာကိုရောက်သွားတယ်ဆိုတော့ကျွန်တော်ကဒီမှာအမြဲတမ်းကျွန်တော်ကဒီဟာပေါ့ sunset ပေါ့နော် beautiful sunset images ပေါ့နော်အာကျွန်တော်အဲ့ဒါတော့ဒါ sunset မဟုတ်လဲ beautiful night time ပေါ့နော် night time ဒါမဟုတ်moonlight ပေါ့နော် light light ရောင်ပေါ့နော် beautiful moonlight images ပေါ့နော်ကျွန်တော်ဒီမှာအနာခောက်ချလိုက်မယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်တာမန်ဒီလုံးဝ totally blind နေရာတွေ့မှာမဟုတ်ဘူးတာမန် partial တွေတာမန်မြင်တဲ့လူတွေစင်တွေ့မယ်ဟောဒီမှာဒီမှာကျွန်တော်တို့ဒီဟောပေါ့ beautiful moonlight ပေါ့နော်လရောင်နဲ့လရဲ့အလင်းရောင်နဲ့ဟိုဖြစ်တဲ့ဒီပုံလေးအများကြီးကျွန်တော်ကြာလာတယ်ပေါ့နော်အဲ့ဒီခါကျတော့ကျွန်တော်တို့ကဘယ်ပုံတွေဘယ်လိုနေထားရှိတယ်ဆိုတော့ကျွန်တော်တို့ကမသိနိုင်ဘူးဆိုတော့ဓာတ်ပုံလေး၄50လောက်ကိုကျွန်တော်ဘယ်လိုတပြိုင်တည်း download ဆွဲမလဲဆိုတဲ့ဟာကိုကျွန်တော်ပြမယ်ပေါ့နော်အခု Google imageတဲရနေပြီးတော့မှကျွန်တော်တို့ကိုလိုချင်တဲ့ keyword နဲ့ရိုက်ပြီးတော့ရှာလိုက်တယ်ဆိုတော့အဲ့လိုရှာပြီးတဲ့အခါမှာကျွန်တော်တို့တော့ကြာလာပြီပေါ့နော်ခုနကကျွန်တော် beautiful moonlight images ဆိုပြီးတော့ကျွန်တော်ရိုက်လိုက်တဲ့ဟာအပုံတွေအများကြီးကြာလာပြီဘာညာတရကပုံတွေဆိုတော့ကျွန်တော်ကမမြင်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကမြင်တာမမြင်တာခဏထားဒီပုံလေးတွေကိုကျွန်တော်စစ်စစ်စီစီနဲ့ download ဆွဲမယ်ပြီးကြမှာမြင်တဲ့လူတယောက်ကိုအခုညတောင်းပြီးတော့ကိုလိုတဲ့တင့်တော်တဲ့ပုံလေးနှစ်ပုံသုံးပုံလောက်ကိုဆွဲထုတ်မယ်ပေါ့နော်အဲ့လိုမျိုးပုံပြပြီးတော့မှဟိုကလုတဲ့နေရာမှာတော့ကျွန်တော်တို့ကအမြင်လိုမယ်ပေါ့နော်အဲ့တော့ဘလို့ဆက်သွားမလဲဆိုလို့ရှိရင်ကျွန်တော် address ဘာကိုသွားမယ်ပေါ့နော်အခုဓာတ်ပုံလေးကြာနာပြီကျွန်တော်ကဘာမှမလုပ်ဘူး order ဒီနေလာမယ်နော်ဒီမှာ address and search bar ဘာညာပေါ်ဆိုရင်ဒီဟာ beautiful moonlight images ဆိုတဲ့ဒီရှာထားတဲ့ search result ရဲ့ URL ပေါ့နော်ဒီဟာကို link ကိုကျွန်တော် copy ယူလိုက်မယ်ပေါ့နော် copy ယူပြီးတော့ကျွန်တော်တို့က order ကိုနဲ့ပိတ်လိုက်မယ်ကျွန်တော် website တစ်ခုကိုသုံးမယ်ပေါ့နော် render dialog box ကိုဖွင့်တယ် https://img.download.com no?
https://img.com ပါနော်Web downloader dashboard download images from web Google Instagram type နော်အမdownload images from any URL default heading level 2 website image downloader heading level 1 website ကပုံနေ download ဆက်မယ် Google image downloader okay Instagram image Instagram Pinterest image Pinterest download images download images download images slash videos download images slash videos from Pinterest heading level 2 Pinterest ဆိုတော့ဒီညမှာတော့တခြားဟိုအထူးသဖြင့် web website ကဒီ web ပေါ်ကဟာတွေလည်း download ဆက်လို့ရမယ် Instagram တို့ဘာတို့ကဟာလည်း download ဆက်လို့ရမယ်ပေါ့နော် Facebook ကဟာလည်း download ဆက်လို့ရမလားတော့ကျွန်တော်မပြောတတ်ဘူးပေါ့နော်ကျွန်တော်ဒီဥစားကဘာမှာနာမည်ကြီးတဲ့ဟာတွေဆိုတော့သူဆွဲလို့ရမှာပေါ့နော်โอเคအဲ့တော့ကျွန်တော် control နဲ့ home နဲ့သွားမယ်ပြီးကြ e နှိပ်လိုက်မယ်ဒီမှာကျွန်တော်တို့ခုနကျွန်တော် copy ဆွဲလာတဲ့ဟိုလေးကို link လေးကို paste ချလိုက်မယ် paste ချပြီးတော့ sk လေးတစ်ချက်နှိပ်လိုက်မယ်ပြီးရင် download ဆက်မယ်ဒီမှာ button button my button လေးနှိပ်လိုက်မယ်ဆိုတော့ခုနကျွန်တော်တို့ Google image ကနေပြီးတော့မှကျွန်တော်တို့ရှာဖွေလာတဲ့ဒီ beautiful moonlight ဆိုပြီးတော့မှ Google image ကနေသူ result တွေချပေးတယ်ပေါ့နော်အဲ့ဒီ result တွေကိုကျွန်တော်တို့ကတပုံချင်းစီကိုကျွန်တော်တို့အများကြီးမတန်ဆွမ်းသူတွေဖြစ်တဲ့အတွက်မလွယ်ဘူးပေါ့နော်ကြည့်ရတာမလွယ်တဲ့အတွက်အဲ့ဒီဓာတ်ပုံတွေကိုကျွန်တော်တို့ကသူပေးတဲ့လောက်ကိုကျွန်တော်တို့ကယူပြီးတော့မှအဲ့ဟို link လေးကိုကျွန်တော် copy ဆွဲလာပြီး https://img.downloader.com ပေါ့နော် download ရပေါ့နော်downloader.com မှာကျွန်တော်တို့ URL ကိုပေးချပြီးတော့ไอ้คุณน่ะบัตตันเลี้ยงเราจะနှိပ်လိုက်တယ်ဗောနော်အဲ့ခါကျကျွန်တော်ဒီမှာ website image downloader heading level 4ဒီမှာကျွန်တော် visited navigate list of visited link on the gap link for link to the edit download button download all button ဒီမှာ download all เนาะ original letter like 202110 download all button original letter like 202 download all button ဒီမှာ download all button ဗောနော်ဆိုတော့များသောအားဖြင့်ဒီကောင်ကဒီ download all ဆိုလို့ရှိရင်ဒီမှာနှိပ်ချလိုက်မယ်ဗောနော်သူအမားကျွန်တော် website image downloader Google image downloader heading level Instagram and Pinterest image ပြန်ချမယ်ဗောနော်ဒီကောင်ကျွန်တော်အောက်ကိုဆက်ထည့်ပါ original letter like 20 download original letter download original letter download original letter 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 heading level 4 website image load more button ဒီမှာ load more တွေပါသူတက်လာပြီဗောနော်ခုန download all ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်လိုက်တဲ့အခါကျတော့သူကကျွန်တော်တို့ရဲ့ဒီဟိုဟာဗော user folder တွေကdownload ဆိုတဲ့ထဲမှာသွားရှိနေတယ်ဗောနော်အဲ့တော့ကျွန်တော်ကြည့်ရအောင် download ဆိုတဲ့ folder ထဲမှာကျွန်တော်သွားကြည့်မယ်ပုံမှန်ဆိုရင်ကျွန်တော်ဒီထဲမှာ download.zip ဟောဒီမှာ download.zip ဆိုတဲ့ဟာလေးဖြစ်နေတယ်ဗောနော်ဒီမှာပုံမှန်ဆိုရင်ကျွန်တော်ကဒီမှာ video music compress document ဒီဟိုစာ IDM ရဲ့ဟိုဟာဟို download folder လေးရဲ့ဒါကျွန်တော်ကိုယ်ကျန် download data ဆိုတဲ့ folder ဒါပဲရှိတာခုနကျွန်တော် download ဆွဲလိုက်တယ် download.zip ဆိုတဲ့ဟာကျွန်တော် extract ဖြည်လိုက်မယ်ဗောနော်ခုနကျွန်တော်ဒီမှာ download all ကျွန်တော် set ထားတယ်ဒီမှာဓာတ်ပုံလေးကြည့်ရအောင် download item view multi select list box not selected LOIMG1633733418.8/8/2021230PMJPEG53KB152 သူကတခါတခါပြရင်သူ image result မှာရှိတဲ့အတိုင်းပေါ့နော်သူကဟိုဟာဗာလဲငါငါပုံ50ကျော်လောက်ရတယ်ဗျာဒီမှာလေဒီမှာသူက hello ing ဘာညာဗျာသူအဲ့ဒါနဲ့ဟိုဟာပြည့်တယ်ဆိုတော့ဒီမှာသူပေးထားတဲ့ပုံတွေဟုတ်မဟုတ်ကတော့ကျွန်တော်တို့မျက်စိမမြင်တဲ့လူတယောက်အနေနဲ့ဒီခုနကျွန်တော်ရိုက်လိုက်တဲ့ keyword နဲ့သူချပေးတဲ့ပုံတွေနဲ့ပေါ့နော်ခုနကျွန်တော်တို့ရိုက်လိုက်တာ beautiful moonlight images ဆိုတဲ့ဟာကိုကျွန်တော်တို့ကရိုက်လိုက်တာပေါ့နော်အဲ့ဒီခါကျတော့ဒီလအလင်းရောင်ပုံတွေဒီမှာတော်တော်များများလဲရှိတယ်သို့တော့ကျွန်တော်တို့ကဟိုမှန်လားမမှန်လားကျွန်တော်ကိုယ်တိုင်လည်းမုံဒီမော်ဝါ partial blind ဖြစ်တဲ့အတွက်မသိဘူးပေါ့နော်အဲ့တော့အမြင်နဲ့လူပြပြီးတော့ဒီလရဲ့အလင်းရောင်ဘယ်နှစ်ပုံလေးကလှတာပတာလေးရှိလဲအဲ့ဒါကိုကိုလိုတဲ့ဟာကိုဆွဲထုတ်ပေါ့ဒါကကိုယ့်ရဲ့လိုအပ်ချက်အရ keyword ပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့လူပုံတွေရှာလဲသူဖြစ်နိုင်ပါတယ်ဥပမာကျွန်တော်တို့ထားပါတော့ဟိုရင်းအမေရိကန်သမ္မတဟောင်းဟိုGeorge W. Bush တို့ဟာလာထားပါတော့ဟိုတရားရောက်ပေါ့ဗျာနော်ဟိုကဘာမှာနာမည်ကြီးတဲ့လူကိုရှာခြင်းတဲ့ပုံပေါ့ဗျာလူတယောက်ပုံဆိုလဲရှင်လဲဒီဟိုလူတယောက်ပုံပေါ့မင်းသားမင်းသမီးပုံဆိုလို့ရှင်လဲမင်းသားမင်းသမီးပုံပေါ့နော်အဲ့တော့ကိုလိုချင်တဲ့ဟိုလိုက်ရိုက်ပြီးတော့အဲ့လိုမျိုးရှာပြီးတော့အခုလိုမျိုးကျွန်တော်တို့ဟိုလုပ်လို့ရတယ်တပြိုင်နဲ့တစုတစည်းတဲ့လောလောကူကျွန်တော်တို့က download ဆွဲလို့ရတယ်ပေါ့နော်အဆင်ပြေတယ်ဆိုတော့ဓာတ်ပုံတွေထပ်လုပ်ခြင်းနဲ့ဆိုလို့ရှင်ခုနဒီမှာ load more ဆိုတဲ့နေရာမှာကျွန်တော်တို့ထပ်ပြီးတော့
我下楼家门的，Button tag, download all button, original download, original underline, download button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 , website image, download more button, download load more button. H name ပြီးတော့ကျွန်တော်တို့ up arrow တက်လိုက်လို့ရှိရင်ဒီမှာ download the heading level for website image downloader. Website image downloader ဆိုတဲ့နေရာကိုကျွန်တော် heading မှာရောက်သွားပြီဆိုလို့ရှိရင် up arrow တက်လိုက်ပါနော်။ဒီမှာ load more ပေါ့နော်။ပို့ပြီးတော့မှဟိုပါပြင်မယ်ကျွန်တော်ဒီမှာနှိပ်လိုက်လို့ရှိရင်ဓာတ်ပုံနဲ့ခုနကသူ reset မှာပို့ပို့ပြီးတော့ဟိုအထပ်ဘွားဖြစ်မယ်ဗောနဒါတော့ကျွန်တော်မသေးကြဘူး52ပုံနဲ့မလောက်ရင်ထပ်ပြီးတော့ဒီမှာရမ်းဗောနရမ်းပြီးတော့မှကျွန်တော် download all နှိပ်ဗောနနော် download all button ဒီမှာတစ်ခုထပ်ပေါ်လာအဲ့ကောင်နှိပ်လိုက်လို့ရှိရင်နောက်ဒီ download ဟိုဆိုတဲ့ zip file နဲ့တစ်ခါထပ်ရလာပြီးတော့ပုံတွေကတော့တူမတူဆိုတော့ကျွန်တော်လည်းမသေးကြဘူးဗောနဒါပေမဲ့ကိုလိုချင်တဲ့ပုံလေးကတပုံနှစ်ပုံထားပါတော့10ပုံ15ပုံလောက်ဆိုလို့ရှိရင်ဗျာဒီမျက်မြင်တယောက်အနေနဲ့သူ keyword အရာ Google image ကနေပြီးတော့ရှာပြီးထွက်လာတဲ့ဟာတွေဆိုလို့ရှိရင်တော့တော်တော်များများပုံ50လောက်ဆိုလို့ရှိရင်တော့ဒါရွေးပျော်ပါတယ်ဗျာเนาะတောင်းလေဆိုတော့အဲ့ဒါလေးကတော့ကျွန်တော်တို့အဆင်ပြေမယ်ထင်ပါတယ်ဒီနည်းပညာကတော့လေဆိုတော့ကျွန်တော်လည်းဒီငချက်တွေပါတော့လုံမနေတော့ဘူးဗောနော်အခုကျွန်တော်လည်းနည်းနည်းလေးဟိုအခက်ခဲလေးရှိတဲ့အတွက်ဒီဟိုတင်တာတွေပါနောက်ကျတာပေါ့နော်ဒီမတင်ပြတာတွေပါရှင်တော့ကျွန်တော် channel လေးကိုဆက်ပြီးတော့မှအများမတန်ဆွမ်းသူတွေနည်းနည်း subscribe လုပ်ပြီးတော့ဆက်လက်ပြီးတော့အားပေးကြပါလို့ကျွန်တော်လည်းကိုဘဝရဲ့အခြေအနေရအခက်ခဲတွေရဝမ်းရည်ရလည်းတစ်ဖက်ကရုန်းကန်နေရတယ်လို့ကိုရဲ့လူမှုရေးကိစ္စလေးပါလေးလည်းရှိတဲ့အခါကျတခါကျရင်ကျွန်တော်မှလည်းဟိုကိုအများမတန်ဆွမ်းသူတွေအတွက်တင်ဆက်ပေးခြင်းပေမဲ့လည်းစင်ခုံမှုတွေကျွန်တော်မှလည်းအများကြီးရှိတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်နောက်ကျတဲ့ဟာတွေလည်းရှိမယ်ဟိုမလုတ်ဖြစ်ပဲနဲ့ကျွန်တော်တို့ရက်ပိုင်းလပိုင်းရက်တက်နေရတယ်လည်းရှိမယ်ပေါ့နော်သို့တော့ကျွန်တော်ရရင်ရသလိုတော့ကျွန်တော်တက်နိုင်ဆုံးတင်ဆက်ပေးဖို့ကျွန်တော်အမြဲတမ်းဟိုကို့မှာအခွင့်အရေးရှိနေပေါ့နော်ကျွန်တော်ကြိုးစားသွားမှာပါလို့ဒါကြောင့်မလို့ကျွန်တော်အများကြီးမတန်ဆွမ်းသူတွေအနေနဲ့ဆက်လက်ပြီးတော့မှဟိုကျွန်တော်ရဲ့ channel ကိုဆက်ပြီးတော့မှ subscribe လုပ်ပြီးတော့အားပေးစေချင်ပါတယ်ကျွန်တော်မှကိုစွမ်းညံစွမ်းရှိလိမ့်ရွေးပေါ့ဗျာကိုစွမ်းညံစွမ်းပစ္စည်းအစွမ်းပေါ့လေကိုစွမ်းညံစွမ်းရှိပေမဲ့လည်းကျွန်တော်လုပ်ချင်တဲ့ဥမာ Android နဲ့ပတ်သက်တဲ့ tutorial လုပ်ပေးခြင်းနဲ့ဆိုပေမဲ့လည်းကျွန်တော်မှ Android ဖုန်းမရှိရင်လည်းအဆင်မပြေဘူးလေနော်ကွန်ပျူတာနဲ့ပတ်သက်ပြီးတော့ tutorial လုပ်ပေးခြင်းပေမဲ့လည်းကွန်ပျူတာပြတ်နေတာပဲဖြစ်ဖြစ်ဟောအဆင်မပြေတာပဲဖြစ်ဖြစ်မရှိတာပဲဖြစ်ဖြစ်ဆိုရင်ကျွန်တော်ဘယ်လိုမှလုပ်ပေးလို့မရဘူးပေါ့နော်အရာရာတိုင်းဟာအကြောင်းအားလုံးတိုက်ဆိုင်ပြီးမှအကျိုးရလဒ်တစ်ခုဆိုတာဖြစ်လာတာဖြစ်တဲ့အတွက်ကျွန်တော်လည်းအတတ်နိုင်ဆုံးတော့ကြိုးစားပေးသွားမှာပါကိုစွမ်းညံစွမ်းပစ္စည်းစွမ်းရှိနေသေးပေါ့ဗျာโอเคကျေးဇူးများတင်ပါတယ်ဗျာနော်နောက်မှပြန်တွေ့ကြတာပေါ့တတား